ကဲနော်ကျွန်တော် gain number 4နော်စတင်ခဲ့ပြီဖြစ်ပါတယ်အဲဘာမီစကိုအနေနဲ့တော့ဒီဘွဲမှာတို့အကောင်းဆုံးဆိုတဲ့အရာထက်ကိုတို့ပို့ပြီးတော့တို့စူးစမ်းမှရတော့မယ်ပေါ့နော်ဘာကြောင့်လဲဆိုတော့ဒီဘွဲကဒါတို့လုံးဝရှုံးလို့မရတဲ့ဘွဲတစ်ဘွဲဆိုတော့ကြာလေဒီဘွဲမှာလည်းဘာမီစကိုအနေနဲ့တို့ရဲ့ဒါယုံကြည်ရဆုံးပစ်တစ်ခုနဲ့ပဲထွက်လာတယ်ဒါပေမဲ့စိုးနေတာတစ်ခုကတော့ဒါဖဲကွန်ပေါ့နော်ဖဲကွန်ကတော့ဒီဘွဲမှာဘာနဲ့တို့ကပြန်ပြီးတော့ဝင်နှောက်မှလဲဆိုတော့ early game မှာ grot လို့ပြီးတော့ kamla လို့ဟီးရိုးပါဝါအရန်တားတဲ့ဟီးရိုးတွေနဲ့နှောက်မယ်ပြီးတော့ကင်းပြီနောက်လျှောက်အနားတော့ကတ်လို့ရမှာမဟုတ်ဘူးနော်နောက်လျှောက်လိုက်ဖြဲမှာပဲဟုတ်ပြီဒီဘက်က BG ဘက်မှာじゃပြန်ကြည့်မယ်ဆိုလို့ရှိရင်တို့ဒီဂျန်ကေဘိုင်းရောနီကိုနေနဲ့တော့ step full stack နဲ့ပဲသွားမှာပဲဆိုတော့ side lane နဲ့ရောနည်းနည်း speed တစ်ခုပြန်ချပြန်ချမယ်ပြီး blink ရဲ့ frank ကိုနဲ့ pressure ပေးပြီးဆိုတော့မှ hook တီပါရီက lane နေသွားပြီးတော့တစ်ချက်ချက်မိွားလို့ရှိရင်လေတကောင်ဆိုတကောင်ကျွန်တော်ပါဝါလို့ရှိရင် early game impact ကတော်တော်မှတော်တော်ကြီးရယ်ဗျာနော်ဟုတ်တယ်ကဲအဲ့တော့ဒါဒီ early game ကတော့ဒီတစ်ခေါက် game 4မှာတော့ဗောနော်နည်းနည်းလေးကျွန်တော်ထိန်းပြီးတော့ဆော့ဆော့ထားနေတယ်ဒါပေမဲ့လောလောဆယ် blink broad wall ကဖြတ်ပိုက်ထားတယ်အိုးကောင်းလိုက်တယ်ဟုတ်ကြားထဲမှာတော့တစ်ခါတည်းပဲ show သွားမှာလား tower damage တွေတစ်ချက်တော့ ထိသွားရည်ရယ်ဆိုပေမဲ့ကန်နီနဲ့တော့ထက်ကန်ကောင်းသွားပြန်ပြီဗျာနော်ကန်နီနဲ့တော့ဒီပွဲမှာထက်ပြီးကန်ကောင်းသွားရယ်ဗောနော်ဟုတ်တယ်အဲ့လိုမျိုးပြောအောင်မယ်ဗျာဆိုတော့နီကိုနေနဲ့ထက်ပြီးတော့ဒီနောက် walkie crack လေးတော့လာဖောင်းအောင်မယ်ဒီကလည်း rotation level 4တော့ရတော့ရသွားပြီဗျာသူ့အနေနဲ့နော် level 4တော့ walkie crack ပါထပ်ပိုင်ဆိုင်ထားတော့ now မျိုးပါသူတက်ပြီးတော့ပြန်နေပြီဗျာနောက်တဲ့ physical damage AD ဆိုပြီးပြီโอ้สไตรค์มันแลมิโอโทไล่တယ်ဆိုပေမဲ့နာအိုမီနေနေရလဲဖလေကာဘာသုံးပြီးတော့ဗာသူရှောင်းတာဗာเนาะဒီကတော့အာလီဂိမ်းမှာဂျန်ကေသူတို့နေဟီးယိုဂိမ်းမပေးရင်ဗျအင်းနေလေးအလုတ်လေးတော့ထပ်ပြီးတော့တွေ့ရလာအားရပြီဗျ BG နေနေတော့ဒါရှေ့ကအာလီဂိမ်းနေမှာပေးနေရတယ်ဆိုပေမဲ့ဒီပွဲစဉ်မှာတော့သူတို့အာလီဂိမ်းအလုတ်လေးကျွန်တော်အများကြီးထပ်ပြီးတွေ့ရ1 FK နာမှာလာခန့်တာ၄កောင်လောက်ထိပါရှိတယ်ဟုတ်သွားနိုင်မလားဟုတ်ပြီဟောဟောဟောလဲဖိုးဘက်ကိုပြန်ပြီးထွက်ပြတာလေတော့မရှားတော့ဘူးဗျာเนาะ4 vs 1ဆိုတော့ကြာလေအဲ့ formal stick ကိုပြန်ပြီးတော့ maybe edit တစ်ချက်ပဲတစ်ချက်ပဲလိုတာဒါပေမဲ့စစ်ပြန်ပြီးပြင်းနေရဆိုပြီးမရပါဘူးကန်နီနဲ့ damage အကောင်းဆုံးပေးပြီးတော့ပါเนาะရအောင်တော့တက်ပြထားရပြန်เนาะအဲ့တော့ goal lane နဲ့ off lane နဲ့ပြန်လဲထားတော့ပေါ့เนาะ Falcon နေနဲ့ပြောလို့ပြောမှာ HP လေးတသေးလေးနဲ့လွတ်သွားရဲပိုင်းလေးကျွန်တော် early game မှာအများကြီးအများကြီးတွေ့နေရတာပေါ့เนาะဆိုတော့ဒီခေါက် objective Nico နေနဲ့ ACC ပဲယူသွားတယ်ဒီကလည်းအပေါ်မှာကန်နီနဲ့ rotation ကိုသွားပြီးလဲနေသေးတဲ့အချိန်ကြီးဆိုတော့လीဟုတ်တယ်ဗျာเนาะ first start တည်းကတော့ဒါ Bami score ပဲ ACC ပိုင်ဆိုင်သွားခဲ့ပြီဖြစ်ပါတယ်ဒီပွဲကတော့ game 4ကတော့ရှေ့ပွဲ3ပွဲရတဲ့စာမယ်ဆိုရင်တော့ early game မှာတော်တော်လေးအဆင်ပြေနေရလေးတော့ကျွန်တော်တွေ့နေရတယ်ဒီ Franco ရဲ့ hook ဒီပါလေးဆိုရင်တော်တော်လေးကောင်းနေเนาะနှစ်ချိန်သူပြသွားပြီเนาะမီးတော့မီးနေတော့မယ်ဗျာသူ့ရဲ့ hook ဒီอ่ะကဲဆိုနီကိုရဲ့ performance ကလည်းကျွန်တော်ကြသွားတယ်လို့တော့မရှိဘူး early game မှာသူ down shot သူ fan ရပြီးနေနေတဲ့ပွဲမှာဆိုရင်လေသူ့ရဲ့ KD ကရန်ကြသွားရည်မရှိဘူးဗျာเนาะတော်တော်လေးကောင်းတဲ့ player တယောက်လို့ကျွန်တော်ပြောရမှာပဲเนาะโอเคဆိုတော့ဒီနောက်မှာတော့ YF နေနေတော့ lane နေရှင်းပြီးတော့ channel lane နေအကုန်လုံးသူ pressure ပေးမဲ့ပုံစံတိုင်းမဲ့သူဆော့မအောင်ဒီကလည်းသူ့ရဲ့ penetrate signature ဖြစ်နေဆိုတော့ petrify နဲ့ကျွန်တော်တို့ဒီ final blow တစ်ချက်ကိုပဲကျွန်တော်အများကြီးစောင့်ကြည့်ရမယ်နောက်ထပ် objective ထွက်လာမဲ့အချိန်ကြီးဆိုတာထက်ဒီ jungler နှကောင်လုံးရဲ့ rotation ကျွန်တော်အဲ့အပိုင်းနေရေကျွန်တော်တို့ဒီ blink ရဲ့ hook တွေရောကျွန်တော်တို့ဒီ naomi ရဲ့ grab ကျွန်တော် map open ပေးတဲ့အပိုင်းနေကျွန်တော်ဒီအချိန်မှာအများကြီးစောင့်ကြည့်ရအောင်ပါဗျဟုတ်တယ်ကဲတော့မင်းမာတော့နောက်ဆုံးအထိုးလိုက်ပြီးနီကိုဂျက်စတင်ကိုကေးရလိုက်ပြီဗျအဲ့တော့မလီနာတို့ကဖန်နီပြန်ယူနေရဆိုပေမဲ့လေနောက်ဆုံးတာဝရဲအထိပါရအောင်မတက်ပြသွားသေးရဗျကန်နေနေတော့တကောင်းတကောင်းရအောင်စီပါထက်လဲထားသေးရပေါ့နော်အဲ့တော့အပေါ်အောက်လဲရတယ်အခုမှဆိုလဲမင်းမာလဲနောက်ထပ်တကောင်းတကောင်းစီထက်လဲထားရဗျနီကိုရဲ့ damage ကလည်းတော်တော်ကောင်းနေတယ်နော်သူဒီဘွဲမှာတော့တစ်ဖက်ကဒီကန်နဲ့ရှင်မယ်ဆိုရင် level နေနေရမျိုးမရှိဘူးဗျနော်ဒီကတော့ level 10ပို့တာနေတယ် level 10နဲ့7ဆိုတော့လေဒီကလေသူခုနကမော်ကီခရက်ကိုဒါရသွားရဲ့ပိုင်းနေရော level 4ဆော့ဆီရသွားရဲ့ပေါ့နော်ပြီးတော့သူ့ရဲ့ strike damage တွေတော်တော်များရဲ့ထိန်းထားတော့မယ်ရတော့တယ်နော် final blow ထပ်ပြီးတော့ yf ကြီးအကောင်းဆုံးတော့ဖျက်ရှင်းထားတယ် fantasy set တွေပါနေတယ်ဒါပေမဲ့နောက်မှာနှစ်ကောင်မြတ် share လို့နေ flick ကပေးပြီးတော့တက်ထိန်းထားတဲ့ဂျိုင်းမှာ yf သွားပြီးကျွန်တော် nigo နေနဲ့အကောင်းဆုံးခင်းနေပြီးပါပြထပ် on နေပြန်ပြီဗျ 3 vs 1ဆိုတဲ့အနေထားမှာတက်ထိန်းခံလိုက်ရရင်တော့ထပ်တင်နိုင်တယ်နော်ကျွန်တော် fan ညီနေတော့ damage များတာတော့မှန်တယ်ဒါပေမဲ့ hp ကတော့နည်းတယ်ဗျာနော်ချချင်းဆိုလိုပဲအောက်မှာတော့ကျွန်တော်အပေါ်လေးမှာထပ်ပြီးတော့တကောင်းတကောင်းပြီးပေးတယ်အိုးပါလာပြန်ပြီ hook အဲ့မှာတော့ wine charge နဲ့တော့ပြန်ပြီး escape ထားပါသေးတယ်လိုက်ပါလားလိုက်ပါလားလိုက်တော့မလိုက်သေးဘူးဆိုပေမဲ့ဒီတစ်ခေါက်ကျွန်တော်ဒီဘယ်လိုပြောရမလဲဆိုတော့ kamala ရဲ့ဒီကျွန်တော် ad တွေချင်းလိုက်တာအဲ့တော့ဒီနည်းပြီးတော့ပြရတာဒီခါမှာကျွန်တော် aoe လို့မျိုးနှမ်းပြီးပေါက်လိုက်ရတယ်အဲ့အတွင်းမှာ88ရအတွင်းမှာကြာသွားတဲ့ကောင်တွေအကုန်လုံးကအဲ့လိုမျိုးလစ်တန်းပြီးချိတ်သွားတာအဲ့တော့အရင်ကတည်းပို့ပြသူကပို့တုံးလို့ကောင်းလာရည်ဗျာနော်အဲ့တခုတော့ကောင်းလို့တုံးချနေရတော့ဖဲကုန်ပဲဖြစ်ပါတယ်ဒါပေမဲ့လောလောတက်ပြီးပြန်ပြီးပနေကောင်းလိုက်တဲ့ဦးတီဂျားမှာနောက်မှာလီနာတက်ဖို့ damage ကြီးနေအတူပဲ justin show သွားခဲ့ရပြီဖြစ်ပါတယ် final blow နဲ့ပြန်ပြီးရောက်လာတဲ့ဂျားထဲမှာတော့ပြန်လဲလိုက်ရတယ်ဒါပေမဲ့နောက်မှာတစ်ဖက်မှာနီကိုနေနေတော့ကျွန်တော်ကန်ရောပြန်ပြီးဆုံးသက်သွားခဲ့ဗျာနီကို movement speed အများကြီးနဲ့ထပ်ပြသူမေးရင်တော့မေးလို့ရနေသေးတယ် hp အများကြီးမရှိတော့ပြန်တော့ဆုံးတော့ဆုတ်လိုက်ပြီဗျာနော်ဂျားရှုံးနေလေတော့နည်းနည်းတော့နည်းနည်းများနေကပြောလို့ပြောမှာ blink ရဲ့ hook တွေကတော်တော်လေးတော်တော်လေးတိကျနေရဲဆိုတော့လေဟုတ်တယ်ဒီချိန်မှာတော့ early game မှာတော့ BG နေတောက်လျှောက်တော့ဖိမှာပဲ
ဲနောက်ထပ် objective တွေကိုလည်းတော့ BG နေတော့ပိုင်းဆိုင်သွားဘူးတော့များနေသေးရဆိုရင်ကန်ကလေးဒီချိန်မှာပြန်ထွက်သွားလာပြန်ထွက်လာပြီဆိုတော့လေသူစီမှာတော့တော့ damage တွေတော့ရှိအောင်ပဲဗျာနော် K လေးတွေကတူလဲကိုလဲတွေကျွန်တော်4မိနစ်3မိနစ်လောက်ထိပေါ့နော်လဲထားရဆိုပေမဲ့ဒါပေမဲ့ဒီပွဲဒါဒီပွဲ game 4မှာတော့ပေါ့နော် Barmis Go နေတဲ့ K4 တာနေရတွေတွေ့ရတယ်နောက်တစ်ထပ်ပြီးတော့ဒါ Justin ထပ်ပြီးတော့ပေးလိုက်ရတယ်ဗျာကျွန်တော်ကလည်းလူလို့နေအပိုင်းမျိုးကျွန်တော်ဒီပွဲမှာအလုပ်တွေလုပ်နေနိုင်တာပေါ့နော်နောက်တစ် objective လေးကိုတော့ဒါပဲကိုအနေနဲ့ရအောင်တော့ပြန်ယူထားရပြဒီဒါပါထပ်ပြီးလိုက်ရမယ်ဆိုတော့တို့အနေနဲ့ဂျိုင်းမှာ no different ကအများကြီးကွာသွားနိုင်တယ်။ဘာလို့ပြောမလို့ဒီပွဲမှာ Justin နဲ့၄កောင်လောက်ထိပါမှောက်နေရအောင်။နော်နည်းနည်းလေးအဲ့တော့ဟိုကဖြစ်လာနိုင်တယ်ဗျ။ဟုတ်တယ်။ error ဖြစ်လာနိုင်တယ်ပေါ့နော်။ဟုတ်တယ်။ဆိုတော့ BG နေနဲ့တော့ထပ်ပြီးတို့ fade ပို့ရဖို့ရဲဒါ PY stage ကိုပြန်ပြီးတော့ family space ပြန်ပြီး focus အောင်ပါပဲဗျ။ဆိုတော့အောက်မှာတော့ထိန်းထားတော့မယ် YF ကိုဒီကတော့တို့အနေနဲ့ဒီ minion wave တွေကိုရှင်းမယ်ဒီ tower တွေကိုရောက်ပြီးသွားရတယ် YF နေနဲ့ပို့ပါလာပြီပါလာပြီပါလာပြီဘယ်တော့မှမရတော့4မိနစ်တော့ပြန်ပြီးတော့ပေးထားရည်ဆိုပြန်တော့ backup damage ညီတာမရှိဘူးဗျ play က wine chain ဖြတ်တိုက်ဖို့အတွက်စူးစမ်းရည်ဆိုမတွေ့ဘူးအဲ့တော့ ruby dino ပြေးလိုက် wine chain တော့ဖြတ်ပေးလိုက်ရရယ်ဗျ niko ထိမ်းဖို့အတွက် ad ပေးလိုက်ရတော့တော်ဆိုးတယ်အဲ့တော့ niko ထပ်လိုက်လာတဲ့အနေတာတစ်ခုမှတော့ now the strike တိုင်းမှာဆိုရင်တော့ oh ruby team မသေးသေးဘူးဗျပြန်ပြီးကန်ရောက်လာတဲ့အနေတာတစ်ခုမှတော့ niko ကပဲပြန်ပြီးတော့ပေးလိုက်ရပါတယ်နည်းနည်းလေးတော်မတော်လေးကိုကောင်းတယ် playing hook ကြီးပဲပြောရမယ်ဗျအောက်မှာလဲ final blue ပြီးနေတော့ minion wave ကိုပဲချက်ချင်းရှင်းပြီးတော့သွားခဲ့တယ်ဗောနော်ဟုတ်တယ်ဆိုဒီပွဲမှာလည်းစိတ်ဝင်စားဖို့ကောင်းတယ် Justin နေနဲ့ခုနကတော့ Naomi ကန်ခဲ့တဲ့ game လောက်သူကန်တဲ့ချိန်မှာတော့နည်းနည်းလေးဒါ error လေးတော့ဖြစ်နေတယ်ထိန်းထားတော့မယ် share နေနဲ့ power buff နောက်ဝင်နောက်ရှင်တာဗျာ damn အပေးထားပါသေးတယ်ဒါပေမဲ့ fanny ရဲ့ blue ပဲရောက်ဖို့တော့ချင်းရက်နဲ့ရင်းတော့မမြင်ဘူးဗောနော်ဒါပေမဲ့အကောင်းဆုံးပဲရောက်လို့ကြည့်တော့ကြည့်နေသေးတယ် share တော့တော်တော်လေးမှာတယ် 2 man blade ထပ်ပြီးတော့ပေးထားမှာလားတော့ be wine chain 2 man ထပ်ပြိုက်ထားရတယ်ဒါပေမဲ့ share ဖြစ်နေတဲ့ကြောင့်တေးတော့မသိတော့ stand တွေမှာထပ်ပြီးပါသေးတယ်ဘာတဲ့မှမရှဲဘူးမပြတ်သေးပါဘူးအဲ့တော့ကန်ပြန်ပြီးဝင်လာရောဒီတိုင်းပါလိုက်ဒီ damage ဒီတိုင်းမှာတော့ကန်ပြန်ပြီးတော့ပေးလိုက်ရရဲ့ဗျဒါပေမဲ့လဲတာရှဲဒါပေမဲ့တစ်ဖက်မှာ stick နေတဲ့နောက်တက်တကောင်ထပ်ပြီးတော့ Justin ကထပ်ပြီးတော့ယူသွားပြန်ပြီဗျ Hero K 10កောင်း9កောင်းလောက်10កောင်း9កောင်းဒီပတ်တဲ့နောက်ပိုင်းမှာ Fake One အနေနဲ့အရင်ကြီးမကွာသေးဘူးမကွာသေးဟုတ်တယ်အဲ့ဘိုင်းလေးရနည်းနည်းလေးတော့ Fake One အတွက်ကိုသွားပြီးတော့အသာသေးပဲသွားကောင်းလေးရပဲပြောရမယ်ပေါ့နော်အဲ့တော့ BG နေနဲ့တော့မှန်တိုင်းပြောရရင်တော့ဒီတစ်ခေါက်တို့ Family Space ပြန်ပြီး Focus ပြီးတော့ Live Fake ဖို့ပဲစူးစမ်းမှာဗျလီလီနော်ရူဘီဂျီတွေကတော့ဒီဘွဲမှာသူတခါမှမတည်ရဘူးပြတည်တာဒါပေမဲ့သူကနောင်ကကန်ကောင်းသွားတာတည်လားပြောမယ်ဆိုနီကိုရဲ့လုံးဝအဲ့လိုမျိုးချုပ်ချက်တည်သူ strike ဖိုးတဲ့အချက်ကြီးကတော်တော်ကြီးဟိုကဖြစ်တယ်ဗျာနော်ကနောင်ကလည်းသူနည်းနည်းပဲလိုသွားမဟုတ်ဘူးဆိုအဲ့နောက်မှာရူဘီဂျီတွေတည်နိုင်တယ်ရှေ့ကလည်းဒီနောင်မီတို့ဘာလို့ပြန်ပြီး save ရဲ့ဆော့တဲ့အချက်လေးတည်းလည်းပြန်ကောင်းသွားတာဆိုကြတယ်အဲ့တော့လောလောဆယ်ဒီဘီဂျီကတော့ဒီတောက်လျှောက်မှာပေါ့နော်ဘက်တယ်လေးတော့ကျွန်တော်တာနေရပဲဖြစ်ပါတယ်အဲ့တော့နောက်တက်ထပ်ပြီးတော့တာနိုင်ဦးမှာလားဆိုတော့ထပ်ပြီးတော့ကြည့်ရပါဦးမယ်ဗျာနော်အော်ဝတ်တချဲကြိုက်တယ်အိုးမိုင်ဂေါဘန်နီတတာဆက်ပြီးတော့ပေးလိုက်ရပြီဖြစ်ပါတယ်အဲ့တော့မှကျွန်တော်နောက်မှစစ်အပိုင်း damage တွေပြန်ပြီးပေးထားရင်ဆိုရင်ရှေ့မှာရောက်နေတဲ့လီနာတကောင်ကတော့ 4% 1ပြန်ပြီးအပေးခံလိုက်ရတယ်ဗျအဲ့တော့တပိုင်းဆက်ပြီးတော့နောက်တဲ့တစ်ချိန်ဆက်ပြတာရေးဈာမကန်ဆက်ပြီးတော့ပေးလိုက်ရပြီဗျ share ပတင်းရဲ့လုံချက်တင်ဈာထဲမှာဘာမှတော့ကန်နေနဲ့လုံးလုံးမရခဲ့ဘူးအဲ့တော့မှနီကိုနောက်မှသူ့မှာ redemption နဲ့ချန်နေရတယ်ဗျနောက်ဆုံးတတ်တယ်ဟိုကဆက်ပြီးရထားပါသေးတယ်အဲ့ဘလင်းရဲ့ဟူတီဟူတီက1ဟူကျွန်တော် 1k အဲ့လိုမျိုးပုံစံမျိုးလေးတော့ဖြစ်သွားနိုင်တဲ့အခြေအနေတခုဖြစ်လာနိုင်တယ်။နာအိုမီနေနဲ့လုံးဝဒီ power of nature ရဲ့ဘိုင်းနဲ့ immune ထားလို့ဒါသူ့စီကအရင်ကြီးပါမသွားဘူးပဲပြောရမယ်ပေါ့နော်။ဆိုတော့ power buff တွေဘိုင်းတွေ dive ပြီးွားကြီးကျွန်တော်ဒါ first tower ဘာရရှိသွားပြီ။ဘယ်တစ်ထပ်ဖြစ်ဦးမှာလား။ဘလူးဘတ်ပါထပ်ပြီးရအောင်မှာလားမသိဘူး။အိုးကမှထပ်ပြပြန်ပြီ။ဒါပေမဲ့တစ်ဖက်မှာ final blue wine chat တွေထပ်ပြီးတော့ပြီးသားရေးကြောင့်မှာ shadow ကတော့ button မှာအရင်လို့ပြတ်သွားခဲ့ရပြီဖြစ်ပါတယ်။ Nigo အကောင်းဆုံးတော့ပြန်ပြီးရှောင်ပြထားပါသေးတယ်။ဒါပေမဲ့ campaign ရောက်လာတယ်ပဲရောက်လာချင်းချင်းမှာပဲပြန်ပြီးတော့ show သွားခဲ့ရပြီ။ Nigo movement speed အမြိုင်နောက်ထပ်ဂျိမ်းမှာ Justin ထပ်ပြီးလာရပြန်ပြီဗျ။ death of damage ကြီးကြားမှာ ruby တီးပြန်ပြီးပြေပြင်းနေပါသေးတယ်။ဒါပေမဲ့ဒါပေမဲ့တော့ clear တော့ကိုင်းပါရင်နော်ပြန်ချဖို့တော့ကတော့အဆင်မပြေတော့ဗျ။ Falcon နေနဲ့လေဘတဲတို့တော့ပြန်ကြလာလေတော့ကျွန်တော်သတိထားတော့မယ်ဗျာနော်ဟုတ်တယ်ဒါပေမဲ့တော့ဒါ Falcon ဘက်ကပြန်ကြည့်မယ်ဆိုလို့ရှိရင် Ruby TT ဒီချိန်မှာအဆင်ပြေနေရဲ့အဲ့ဒီချက်ကသူ့ရဲ့ core player ဖြစ်နေတဲ့အတွက်ကြောင့်မို့ဘယ်လိုပြောရမလဲသူ့စီကအနောက်က follower damage magic damage တွေကတော့ BG ဘက်က cancel ဖြစ်လာနေတယ်ဒါပေမဲ့ Blink and Hook ကိုတော့ကျွန်တော်ဒါအများကြီးသတိထားရမယ်ပေါ့နော်ဟုတ်တယ်ဒီချိန်မှာသူ့အနေနဲ့ score 6ကလောက်ထိတော့ဖြစ်နေပြီအောက်မှာလည်းကျွန်တော် YF အနေနဲ့ minion wave ကိုပဲချက်ချင်းရှင်းပြီးတော့ဒါအဓိကသွားမှာပေါ့နော်ဆိုတော့သူ့နောက်ထပ် objective ထွက်လာဖို့က second 90လောက်ပဲရှိနေတဲ့အချိန် BG တွေနဲ့ဒီတစ်ခေါက်ဒီတစ်ခေါက်မှာသူ့ရဲ့ sticky သွားနေပုံစံတစ်ခုကိုပဲကျွန်တော်ဒါ Blink and Hook ကအများကြီး depend ဖြစ်နေရဗျမူတည်နေရပေါ့နော်ကဲအဲ့တော့ဒီဘက်မှာ divine တွေပါတယ်ပါထပ်ပြီးတော့ထည့်တိုက်ပြီးပေါ့နော်ကျွန်တော်ကင်မီနေနေရော ruby dd divine တော့ပို့ပြီး damage တွေတော့ပိုကောင်းတော့မယ် slow တွေပိုကောင်းတော့မယ်ဒါပေမဲ့တစ်ဖက်က stick နဲ့ရှင်မယ်ဆိုရင်တော့ stick ကတော့ပို့ပြီး best damage ကတော့ပိုကောင်းတယ်လို့တော့မြင်မိတယ်ပေါ့နော်ဒီချိန်မှာတော့လည်း level မနည်းဘူးဆိုတဲ့အနေဒါစနစ်တောင်မှရှိနော် ruby dd တက်တာမှာပို့ပြီး hp ရန်ကြီးကနည်းနည်းတာကျင်တယ်လို့ဒီပဲဗျအဲ့ဒီဘက်မှာတော့နောက်ထပ်ကျွန်တော်တို့ဒါဘဲဥမကွဲသေးတာတော့ Naomi ပြန်နော်သူအတင်းတောင်းလျှောက်တွေဒါရှုံးနိုင်ဆိုပြီးမဲ့ Naomi ညီနေတော့ဒီဘက်မှာခိတကောင်းမှတော့မပေးရသေးဘူးအဲ့တစ်ချက်လေးရလဲနောက်ပိုင်းပြန်ပြီးတော့တက်မှာနော်ကျွန်တော်တို့ဒါကောင်းသွားစေနိုင်မယ်ချက်ဒီမဖြစ်နိုင်ဘူးဘော wall တောင်းလျှောက် AD ပဲထပ်ပေးထားကြီးတယ်ဒါပေမဲ့အဲ့ညီကိုထိမ့်မှုတော့ကလေဖဲကောင်မှာစပယ်ရရှိမနေဘူး
โอเคပြီးတော့니고고라인ကလည်း model coin နဲ့ emulate လုပ်ရရဲ့အချိန်ကြီးဆိုတော့နောက်တစ်ပတ်မဲ့ buff ကို share အနေနဲ့ဝင်ထက်အောင်ပါထက်အောင်ပြီးမယ်ထက်အောင်တဲ့ဈာထဲမှာတော့ gain ထက်ပြီးတော့အဲ့ blue buff ကထက်ငတ်အောင်မယ်ထင်တယ်ဗျ2 buff က3 buff က1နေမှာ share ကအပိုင်းမျိုးမေးတာနောက်တော့ wet တစ်ချက်မှာထက်ပေးထားတဲ့ဈာထဲမှာတော့ flicker ပါပြုံးပြီးပြန်ပြီးတော့ဆုတ်တော့ဆုတ်တော့ white ချက် 2 မဲ့ထက်ပြီးတော့ဖြတ်တော့ပေးထားတဲ့ vanilla တော့ final blue တွေဈာထဲမှာပတဲမှာအပြင်းဆုံးကျသွားမှာ stick ပြန်ဖြစ်သွားမလားမသိဘူး stick ကြီးအကုန်လုံးပြေးဝင်လာပြီ flicker ကြီးပေးပြီးတော့ဝင်လာအဲ့ဒါမှာနောက်တစ်ထက်ပြီးတော့ gain မှာထက်ရောက်လာတဲ့အနေဒါတစ်ခုမှတော့ nico သွားပြီဗျဈာထဲမှာပုံပြန်ပြီးမေးရတယ်ဗျပြန်ပြီးတော့ထိုးလာပြီးတဲ့ဈာထဲမှာတော့ vanilla တော့ဝပြန်ရလိုက်ပါသေးတယ်ဒီကိုအကောင်းဆုံးပြန်ပြီးတော့သူ့အနေနဲ့တော့ထိန်းနဲ့ဆော့ပြထားတဲ့ဈာထဲမှာကေးတော်မှပြန်ပြီးတော့ယူပြလိုက်သေးရဲ့ဗျာနော်2 1 1နော်ဖြစ်တော့ဖြစ်သွားရဲ့ပါပဲဘက်ပြီးတော့ပြရတယ်ဟူး Gladi Happy အကိုင်ပါပဲ Dealing 3 ချက်ပြီးတော့ Lina နေတော့អော်သွားပြန်ပြီဗျာတော့ team fight ရေ team fight ရေဈာထဲမှာတော့ကျွန်တော် BG နေနဲ့တော့ဒီတစ်ခေါက်မှာတော့အမှန်တမ်းပြောရင်နည်းနည်းလေး Hugh Key တော့ပြန်ပေးဆက်လိုက်ရတဲ့ဘိုင်းလေးတော့ရှိရဲ့ first floor object ကတော့ထွက်လာပြီဒီလောကတော့အမှန်တမ်းပြောရင်ရေးကြီးရဲ့ဗျာနှစ်သိန်းလုံးအတွက်ဒီလောရဲ့ impact ကတော့ second tower တွေပေါ့ကျွန်တော်တို့ဒါရိုက်ချိုးလို့ရနိုင်နေတယ်ပေါ့နော်အဲ့တော့ဒီပွဲမှာတော့ Barmis Go အနေနဲ့တော့ shade ဒီ၃ပွဲရနဲ့ပေါ့เนาะကျွန်တော်တို့ဒါမတူညီတဲ့ပုံစံလေးနဲ့တို့ဆော့ပေးနေတယ်။ဒါပြီးတော့ဒီပွဲမှာတို့ထုတ်လာတဲ့ဒီ Luno တို့ပါဘူးဆိုလဲတော်တော်လေးဥစင်ပြီးရပေါ့เนาะ Luno Fran ကိုပြတွဲလုံးကြီးရတကယ်ဦးကျွန်တော်တွဲလို့ကောင်းနေရဗျ။ဒါ stick ကလည်း damage ကတော်တော်ကောင်းနေပြီးတော့ဒီပွဲမှာ share ကိုတော်တော်မာပေးနေတယ်။၅ယောက်လုံးကလုံးဝ quality ဂျိုင်းကြီးကြကြလုံးလုံးနေတဲ့အခါမှာပေါ့เนาะကျွန်တော်တို့ဒီဘက်က Falcon Esports အနေနဲ့တော့ဒီပွဲမှာ Barmis Go ကိုတို့ရင်ဆိုင်ရတာတော်တော်လေးကိုခက်ခဲနေတယ်ဗျ။တော့ရုံးဘက်ကနည်းနည်းလေးတော့ခေါ်ကျင်းနေရဗျအဓိကလည်းနီကိုရှိနေခဏဝါလေးဟူကတ်ကူရောင်းလည်နေတဲ့အချိန်ကြီးဆိုတော့သူတို့တိုင်မင်တစ်ခုပြန်ဆောင်မယ်ကျွန်တော် map ကိုပြန်ပြီးအရင်ဦးအောင်ပါဗျာပရိုဖက်ကွန်နေနဲ့တော့ဒီဘက်မှာပြန်ကြည့်မယ်ဆိုရူဘီဒီဇီးစီက damage ထွက်လာအောင်မယ်ကန်ဖီကတော့ဒီကက်တလော့ကေပဲ damage တွေရှိနေအောင်ပဲဗျာနော်โอเคအဲ့တော့တစ်ဖက်ကဖရန်ကိုနေနဲ့နောက်ထပ်သူ့ရဲ့ hook တွေပေါ့နော်ထက်ကြည့်ရအောင်မယ်တကယ်အကောင်ကြီးကြီးမိသွားရင်တော့ပြီးပြီဗျဥပမာဒီ Bandy Data တို့အဲပြီးရင် Kimmy တို့အဲပြီးရင်ကျတော့ဒီ Kamala တို့ပြီးရင် Fanny ပေါ့နော်အဲ့ဒီကောင်ပေါ့တကယ်အကောင်ကြီးကြီးပဲအကောင်ကြီးကမိသွားလို့တကောင်ကထိန်းခံလိုက်မယ်ဆိုရင်တော့ကတင်မှာဒါကျွန်တော်တို့ဒီ BG ကတာနိုင်နေပေါ့နော် 2 buff 1 3 buff 1နေမှာ share လို့ထပ်ပြီးတော့ထိန်းထားပေးပါသေးတယ် Nico ပါထဲတဲ့ဒီ၃កောင်ဂျာရဲမှာဖြတ်ဝင်ထားပေးတာဗျအဲ့မှာ Justin ဘာရင်လည်းပြန်လုံးပါလေတော့ကလည်းသူတော်တော်လေးကိုင်းနေတဲ့ stick ကပတ်တယ်မှာဒီလုံးချောသွားဗျ wine chat ဒီဘာရင်နဲ့ရှေ့မှာလည်း Bandy တွေ final blow ဖြတ်ချထားတဲ့ဂျာရဲမှာတော့လော်ရီက reset ပြန်ပြီးတော့ဖြစ်သွားခဲ့တယ်ဒါပေမဲ့တစ်ဖက်မှာ Ruby D အပိုင်းတော်နေတဲ့ဂျာရဲမှာ slow rate နဲ့တူပဲ Dina မှာတက်တောင်းသွားပြန်ပြီး Nico တကောင်လုံးတော့ပြန်ပြီးယူလိုက် 3 buff 1 Nico ပြန်ပြီးတော့မင်းပါလားမင်းပါလားမင်းတော့မရောက်ဘူးဗျ focus score ရှိရဲဆိုတာလေ Nico ဘယ်လိုမျိုးပြန်ပြီးတော့ပြေးမှာလဲ retribution နဲ့အကောင်းဆုံးပေါ့နေတီတူလော့လို့ကြောက်လို့ယူချင်းနဲ့နောက် Nico ပေးရအောင်လို့ယူသွားခဲ့ပြန်ဒါပေမဲ့ပြလိုက်ရတယ်တကယ်တန်သွားပါတယ်မဖြစ်နိုင်တဲ့အနေထားမှာ3 buff 1မှာဒီလိုမျိုးပလီယာဒီလိုမျိုးငယ်ရွယ်တဲ့ပလီယာတယောက်ကဒီလိုမျိုးလက်ငိမ့်ငိမ့်နဲ့ဒီလိုမျိုး3 buff 1ဆိုတဲ့အနေထားမှာတော့ပြန်ယူသွားတာတော့တော်တော်ကြီးကိုကောင်းပါတယ်ဝေါးတကယ်ဦးမကျွန်တော်တို့ပြောလို့ရှိရင် surprise တစ်ခုတောင်ဖြစ်သွားခဲ့ပေါ့နော်၃កောင်လောက်ဒီရှိနေနေပါပဲ buff ကိုပေးသွားဦးကျွန်တော်တို့ဒီ hook နဲ့တော့ပြန်ယူသွားသေးရယ်ဆိုတော့ဖယ်ကွန်နေနဲ့ခုနက team fight ပါတယ်မှာကျွန်တော်တို့သူရဲ့ဒီ aiming target ဖြစ်တဲ့ dust stage စောကြီးကျသွားတဲ့ပိုင်းနေရာဖယ်ကွန်အတွက်ကိုနည်းနည်းလေးခုနကလိုမျိုး timing တစ်ခုပြန်ရသွားစီရပေါ့ဒါပေမဲ့ first floor သူတို့ပေးလိုက်ရတော့ရန်ကြီးတော့လှုပ်လို့တော့မရဘူး share ရိုးအရှိမတောင်ဆက်ခုလို့ရတယ်ဟို wine chat 2 manager မှာ kamala lin နဲ့အတူပဲ bandy တွေတော့ final blow တွေဂျားမှာတော့တက်ကြသွားခဲ့ရတော့ဟို hiroki အများကြီးဖြတ်ပြင်းဆိုဖြစ်သွားရင်တော့တော်တော်ဆိုးသွားမှာတော့သွားပြီ minus ကျော် frango ကထပ်ပေးလိုက်ရပြီ share ရိုးကထပ်ပေးလိုက်ရမယ်ဆိုတော့ဆိုးသွားမှာ battery ကအခုမှ9လုံးလေးပဲရှိသေးတယ်ဒါပေမဲ့တဖက်ကဖန်ကိုရပြန်ပြီးချက်ချင်းပြန်ပြီးတော့ထွက်လာတဲ့ damage တွေရလေတော့ဗတင်မှာအများကြီးပဲဟုတ်တယ် wine chat နေပြီးရင်ခုနောင်ကအဲ့အဲ့လိုမျိုးတက်ပြသွားတယ်အဓိကတော့ wine chat နေ wine chat နေကဗတင်မှာတော်တော်ပြန်ကောင်းသွားပြီလား army game မှာတောက်လျှောက် blink ရဲ့ hook တွေကအဖင်ပြင်းနေသေးရဆိုရင်တကယ်တမ်းကျတော့လေကျွန်တော်တို့ဒီ ruby dd ရဲ့ damage output တွေကိုဒါ front line မှာခံပေးဖို့ကလေတကယ်တမ်း enough ဖြစ်မနေဘူးပေါ့နော်ဆိုတော့ final blow ချက်တော့ထိန်းထားပါသေးရဲ့ဗျ jero တော်တော်လေးတော့သူရောကိုင်းနေပြီတမ်းမှာ show သွားခဲ့ရဗျအဲ့နောက်မှာ nico ပြန်ပြီးတော့၃កောင်လောက်ကိုတော့ထပ်ပြီးတော့ထိန်းထားတဲ့ justin ရော import တွေတော့ရောက်တော့သူပြန်ပြီးတော့ဖြုတ်ထားပါသေးတယ်အဲ့မဲ့ Jason တန်းတော့မတီးတော့မတီးသွားဘူးပေါ့နော် import တွေပဲသူပြန်ပြီးတော့ပေးလိုက်ရဗျာโอเคအဲ့တော့ first law ဒါ Barmis Go ပိုင်ဆိုင်ထားတယ်ဆိုပေမဲ့အဲ့ law ကကျွန်တော်အိမ်သားမာနေမယ်ကျွန်တော်ပြီးဆုံးသွားခဲ့ပြီပေါ့နော်အများကြီးတော့မတိတ်ပြီးတော့မလုံးလိုက်ရဘူးဗျာအဲ့ law အနေနဲ့ပေါ့နော် hook တွေကျွန်တော်တို့ဒီ accurate ဖြစ်နေတော့ကတော့အရန်ကြီးမတိတာသေးဘူးဆိုပေမဲ့ကျွန်တော်တို့ဒီ hook တွေတကယ်တော့ဒါမထိလာတဲ့အချိန်ဒီမှာတော့ဒါ Falcon ဘက်ကပြန်ပြီးတော့သူတို့ပြန်မေးနေခဲ့ပြီပေါ့နော်မေးခွန်းနေလို့ဆိုတော့ Ruby DD အနေနဲ့လည်း 5-0 damage ဖြစ်နေတဲ့အချိန်ကြီးကျွန်တော်ပြီးတော့ဒီ Naomi နဲ့အရှိမ World Cup ရဲ့ပြီးတော့ wine charge ပြေးတိုက်တဲ့နောက်မှာပါလိုက် damage ကတော်တော်မှတော်တော်ပြင်းနေဗျာဆိုတော့ဟိုဘက်ကလည်း magic damage ဖြစ်နေတဲ့ပိုင်းတွေကိုပြီးတော့ stage ကစောစီးကျသွားတဲ့ပိုင်းတွေက BG တွက်ကတကယ်တမ်းသူတို့တာနေတဲ့ early game impact ကိုအများကြီးအများကြီးထိခိုက်စေနေခဲ့တာဗျာနော်ဟုတ်တယ်ပြီးတော့ကျ Ruby DD ကိုသူတို့ K တကောင်မှမရလိုက်တာလေတော်တော်လေးဆိုးသွားတယ်လို့ပြောရမယ် Ruby DD ကိုအကယ်၍ဒါ K တကောင်နှစ်ကောင်လောက်ဒီချိန်မှာဖျက်ရထားအောင်မယ်ဆိုရင် Barmis Go နဲ့ပြန်ပြီးတော့ပေါ့နော်ဘတယ်ဆိုင်ရတာလေးကဒီချိန်မှာပူကောင်းနေမယ်လို့တော့ထင်တယ်အဲ့တော့ဒီချိန်မှာ Ruby DD ကကျတော့ Kimmy ကင်ထားတယ် Hero အရရော
ပြီးတော့သူ့အနေနဲ့ဘာမှဟိုတစ်ခါမှမတီထားပဲနဲ့ကေး9កောင်နဲ့စပူး10កောင်ရတာတော့じゃဒီချိန်မှာသူ့ရဲ့အချိန်ရောက်တော့သူပြန်ပြီးကယ်ပြီးသွားတဲ့အချိန်မှာဘာမီစ်ကိုနေတာဒါတော့မခံစားနိုင်ဘူးじゃနော်အဲ့လိုရှိတယ်ကီမီရက်ဆိုတော့တော်တော်ဆိုးတယ်ဟုတ်တယ်ဆိုတော့ပြောရမယ်ဆိုရှေ့မှာ share အနေနဲ့တောင်ဆွဲခေါ်ပြီးလို့ဒါထိန်းထားလို့ရရဆိုပေမဲ့အနောက်က parallel follower damage ကတော်တော်လေးများတော့သူကိုယ်တိုင်လေဒီရှေ့မှာအကြာကြီးမနေနိုင်မနေနိုင်တော့ပြီးတော့ blink နေနဲ့သူကိုယ်တိုင် hook ပြီးသွားလို့ရှိရင်ဒါဘယ်လိုပြ bloody hand ပြေးကြိုက်ဖို့ကလည်း blind နဲ့ဒီပြေးထိန်လို့ရှိရင်ညာတော့ဒီ share တက်စားလို့ရှိရင် blink နေနဲ့ချာချာနေနိုင်မှာမဟုတ်ဘူးဗျာဆိုတော့ဒီကျွန်တော်တို့ဒါ strike တွေပေးမယ်နီကိုနေနဲ့ကလည်း model coin တို့ပါလို့ပြီးသွားလို့ရှိရင်အရင်ကြီးမပြတ်သွားလို့ရှိရင်အပိုင်းတွေကလည်းကြံနေသေးတယ် stage ကလည်းစောစီပေးလိုက်ရတဲ့အပိုင်းတွေကခုနကတင်း fight တွေမှာဆိုလို့ရှိရင်ခုနက3កောင်လောက်ထိပေးလိုက်ရတဲ့အပိုင်းတွေပေါ့နော်ဆိုတော့ BG နေနဲ့ stage တာကြောက်သွားလို့ရှိရင်သူတို့စီရဲ့ damage output main core player မကြောက်မရှိတော့ဘူးဆိုလို့ရှိရင်တော့ဒီ battery မှာတော့ damage တွေအများကြီးပေးနိုင်မှာမဟုတ်ဘူးဖဲကွန်ကကြတော့အဲ့လိုမျိုးနေထားမှကြတော့သူက net တယ်ပေါ့နော် stick ကိုဘတင်မှာရောက်သူလူထားပေးသေးတယ်ဟုတ်တယ်နော်အဲ့တော့နောက်တစ်လော့ကတော့ဘယ်တင်ရနဲ့ဖြတ်ပြီးရရှိသွားအောင်ပါလေသူကပဲဖြတ်ပြီးတော့ပိုင်းဆိုင်မှာလာကံပဲသူရဲ့ account လို့ redistribution တပောက်ကိုသူပြန်ပြီးတော့ပြမှာလာဖြတ်တော့ကြည့်တော့ကြည့်အောင်မယ်လော့ကတော့ဒီတက်ပြန်ပြန်ပြီးဖြစ်သွားမှာလာကမ္ဘာလင်းကြီးတော့ပေးလိုက်မယ်2 man လေးတော့ထပ်ပြီးတော့ထိန်းထားပြီးတော့ share သူတော်တော်လေးတော့ကိုင်းတော့ကိုင်းနောက်မှ final ဘလို့နေကြားထဲမှာတော့တခါလေးပဲပြတ်တော့ဘူးဘုမှ stick ကကဲ damage နဲ့ပြတ်ပြတ်သွားခဲ့ရတာဒါပေမဲ့ BG ပြန်ပြီးတော့တက်လာတယ်3កောင်လို့ပြန်ပြီး stick နေကြားထဲမှာ grow တကောင်တော့ပြန်ပြီးရတာပဲ share ထပ်ပြီးတော့ထိန်းထားပြီးတဲ့ကြားမှာ game video အကောင်းဝင်လာကြည့်မယ်မကြောက်ဘူးကင်းပြီးပြန်ပြီးတော့တယ် damage ကြတော့တော်တော်ထားတယ်အဲ့တော့ share ထပ်ပြီးတော့ထိန်းထားကြည့် energy revolution နဲ့ hope ပါလေဒီကိုနေတော့ justin တို့ပြေးတော့ယူနေခဲ့ပြီဗျအဲ့တော့ share ထပ်ပြီးတော့ထိန်းထားတယ်နောက်မှ lean death found နေတော့ပြီးပြစ်တယ်ဆိုပြီး ruby dd နောက်ကတ်လို့ကမရောက်ဘူးဗျကံပြန်ပြီးတော့ရလာတဲ့အနေသားတစ်ခုမှတော့ despair တွေပြန်တုံးပြီးတော့ပဲပြန်ပြီးတော့ဒါနောက်ကိုဆုတ်လိုက်ရတယ်ဗောနော ruby dd နောက်လုံးဝကတ်လို့မရတာကျွန်တော်တို့ကျတော့အဲ့တချက်ကတော့တတော်ကြီးဗီဒီယိုကန်ဆာဖြစ်စီရဗျာဆိုတော့ဒီနောက်မှာနီကိုနေနဲ့စပြီးတော့ထိုင်းရယ်ရှယ်ရိုကေပဲကတ်လို့ကျတော့ပိုင်းတော့ပိုင်းတာသေးတယ်နောက်မှာရူဘီဒီဒီတောက်လျှောက်ကိုစပရင်နေဗျာဟိုဘက်မှာလုံးပေါင်းတုံးပေါင်းရှယ်ရိုပြန်ပြီးအကောင်းဆုံးပြီးတော့ပြင်းနေနောက်တော့ဘရော့ကက်ဘယ်ဘယ်နေဒီရယ်ဗျာအဲ့တော့မှနီကိုတော့ထိန်းနိုင်တော့ပြီးသွားပြီ3 vs 1ဘယ်တော့မှပြန်ပြီးတော့ပြင်းလို့မကြတော့ဘူးတော့ဒုံးအောင်တေးရသွားပြီရှတ်ဒေါင်းကေးပေးလိုက်ရပြီဗျာဆိုတော့ ruby dd ကြာသွားတဲ့နောက်မှာတော့ကျတို့ဒီ bg နေနဲ့ dj မှာတော့ဒါအလုပ်တွေအများကြီးစပြီးလုပ်လို့ရပြီရခဲ့ရပြောရမယ်ဗျာသူတို့နေ power spike ဖြစ်နေတဲ့ကောင်လေး shutdown ချလိုက်တယ်ဆိုတော့သူတို့ goal တွေအများကြီးရလိုက်မှာပဲဟုတ်တယ်လုံးဝတခါမှမတည်သေးတဲ့ဒါကျွန်တော်တို့ဒါ ruby dd ကိုသူတို့ချလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ပို့ပြီးတော့ကောင်းသွားမယ်အဲ့နောက်မှာနောက်ထပ် low ပဲထိရောက်ဖို့အတွက်သူတို့က chance score ကိုပို့များတယ်လူတို့ death fall damage တွေကြာမှာတပတ်က fan နေနေတွေးတတော်ကိုင်းနေတာဘတ်တင်မှာတော့မှဝင်လာလို့မရဘူးဗျာ 2 minute ပြေးကြရဆိုပေမဲ့ niko နေနဲ့ပဲ low ရအောင်တော့အကောင်းဆုံးပြန်ပြီးယူထားပေးပါသေးတယ်အဲနောက်ပြီးရှယ်ရိုကြီးပြန်ပြီးတော့ပြီးတော့ပြီးနေနောက်ပြီးအထက်ထင်းခံလိုက်ရတော့တော့တွားရင်တော့ကျွန်တော်တို့လုံးဝเนาะတဲတဲလွဲသွားပြီဗျာเนาะဒီကလေ 4v5 ဖြစ်နေရဲ့ team fight တခုဆိုတော့ဒါ BG နေနဲ့တော့ DJ မှာတော့သူတို့ long ကိုတော့ secure ဖို့ဖြစ်သွားတယ်ပြီးတော့ canon လေး control လိုက်နိုင်တာရဲ့အပိုင်းတွေကတော့ဒီ long နဲ့အတူတူပဲ BG နေနဲ့ space အများကြီး create လုပ်လို့ရခဲ့တာပေါ့ဆိုတော့ canon နေတော့အပေါ်မှာ lane ကိုတော့ push နေတော့မယ်ပြောတော့အဲ့ဒီတစ်ချက်ကတော့နည်းနည်းလေး control လုပ်တင်နေဗျာနော်ဟုတ်ကဲ့ခုနပွဲရုံကလည်းကျော်အတိုင်းလေးတွေပဲပေါ့နော် ruby dd ကလည်းဒီချိန်မှာတစ်ခါလောက်ထေထားရဆိုရင်သူအရန်နေနေတဲ့အဲမှာတော့မပါဘူးဆိုတဲ့အတွက်ကြောင့်မလို့ပေါ့နော် barmis go နေနေရတော့တို့ဒီဘက်တယ်လေးကိုသူထိန်းဆိုင်မှာတော့ရတော့မယ်ဗျာကျူပြီးတော့ pretend လုပ်ပြီးဆွေးနေရပိုင်းနေတော့ကျွန်တော်စောင့်နေရဆိုရအနေထားမျိုးမျိုးကြီးဗျာနော်ကဲတော့နောက်ထပ်ဒါ second low level ထပ်ပြီးတော့ပိုင်ဆိုင်သွားတဲ့ barmis go နေတော့နောက်ထပ် mega lane ကိုထည့်ယူဖို့တော့တို့တက်တော့လာတော့လာနေပြီပေါ့နော်ဒီတော့တော့ hp ပို့ပြီးတော့များတော့များတယ်အချိန်မှာ bandy data သူ final blow တွေပါတိုးခင်းဖို့တော့သူကြည့်တော့ကြည့်နေသေးတယ်ဗျာဒါပေမဲ့ low ရဲ့ wave ဖြစ်ဓာတ်ရဲမှာတော့ mega တလင်းကတစ်ခါလေးပဲပြေးလိုက်ရမှာလားဆိုဟုတ်တယ်ပြီးတော့ပြေးလိုက်ရပြီနောက်မှာထပ်ပြီးဒိန်းခံရတယ်ချက်ချက်ထပ်ပြီးတော့ပြေးရမှာလား immortal တော့ down သွားခဲ့ can need a kill ချက်ချက်ပြီးတော့ပြေးလိုက်ရအိုး my god now the wall time but dina but တောင်းသွားရဗျာအဲ့တော့ share niko အကောင်းဆုံးဘတ်တင်မှာပြန်ပြီးဘတ်ဖို့တော့ကြိုးစားနေရဲဆိုပြီးမှ niko ထိန်းခံထားရတယ်တဖက်မှာ can oh my god ပြတာရဲကြာမှာ ruby titi ဖာလာရဲဆိုပြီးမှအကောင်းဆုံးပြန်ပြီးရှောင်ပြထားပါသေးတယ်အဲ့တော့ share ကသူ့မှာတော့ energy evolution နဲ့ရှိအများကြီးရှိနေသေးတယ်ဆိုပြီး ruby titi ထိုးရင်တော့သူတေးနိုင်တယ်အဲ့တော့မှ stand ထပ်ပြီးသားရဲကြာမှာ share သူ့မှာ immortal ရှိနေသေးရဲဗျာ immortal ပြန်ပြီးထားလာပြီး niko ပြန်ပြီးရောက်လာတဲ့အနေအထားတစ်ခုကဘသူကအရင်ကဘတ်တင်မှာချသွားမှလေဆို share ကတော့ဘတ်တင်မှာလုံးလုံးချသွားခဲ့ရပြီအဲ့တော့မှ niko ပြန်ပြီးပြေးနေသေးတယ်ပြန်ချဖို့တော့သူ ruby ပေါက်ပြီးကြိုးလိုက်တော့မချခဲ့ဘူးဗျာဝိုင်းချက်တီးကြားထဲမှာတော့ပြန်ပြီးတော့တဲ့နေသေးတယ်ပြန်မင်းနေတော့နီကိုအကောင်းဆုံးပဲ ruby dd ကိုရအောင်လို့ပြန်ပြီးစိတ်နဲ့ပြန်ယူပြသွားတယ်ဗျာအဲ့တော့မှ 2 versus 1မှာသူထပ်ပြီးတော့ထိန်းနေသေးတယ် तू မသေးသေးဘူးဗျာတုံးအောင် तू မသေးသေးပါဘူးတော်မှတတော်ကြီးကို duration တော့ကြာတယ်မပြီးတော့မပြီးကျင်နေသေးဘူးဒါပေမဲ့ဒီက damage output ကလည်းကျတော့ YF final blow ထပ်ပြီးတော့ပေးထားတော့မယ်ကျတော့ immortal ပါရှိရရှိနေသေးရဆိုရင်လည်းကျတော့အမ power of nature တစ်ချက်နဲ့တော့ immortal တော့ down ပါကြီးလေပါတော့ဆွဲခေါ်လာသေးတယ်ထိန်းလိုက်ဆိုရင်လည်းကူကိုရိုင်းတော့မရတော့မရတော့ပြန်တော့ပေးပြရတော့ရအောင်ပဲ model coin 30လွတ်သွားပါလားနောက်ချက်မလွတ်တော့ဘူးဒီကောက်တော့ပြန်တော့ပေးလိုက်ရတယ်ဖဲကွန်ကလည်းကီးတော့ပြန်ပေးလိုက် YF ပြန်တိုင်းတော့ stay damage ဒီ time မှာအကောင်တော့ပြန်ပေးလိုက်ရမယ်နောက်တော့ full net တူပဲဆက်ပေးလိုက်ရရင်နောက်ပြီးတော့ right out Barmis go stay a damage ဒီပေးတိုင်းနဲ့ပဲတပတ်ကဖဲကူတော့ပထမဦးဆုံးပဲ wire ဖြတ်အောင်လို့ယူသွားနိုင်ပဲဖြစ်ပါတယ်
พราะมาจะรูบีดีดีอะแบบยิงต้องเปลี่ยนเยอะประเทศมาโฟมาเอ้ยส่วนเราจะรอ3ภาษามาวันจะตะคายตรงมาโชว์ลุยใหญ่เนาะตรงมาโชว์ลุยใหญ่ส่วนนี้เราทุกคนเราเป็นเล่นเราแชร์รูปแมจินเราเวนเอาเวนอะไรแบบรูบีดีดีอะอินพอร์ตเองเนี่ยอู้มาทักปาลาเนี่ยปาลาเนี่ยเราชอบจะแถมมีตัวปีบูจะจูด้านี่ส่วนแบบยันเรามาด้วยดิรูบีดีดีอินพอร์ต3ภาษาวันเป็นดูมีมาทักปาลาเลยสิตรงองค์นี้ชาเนี่ยส่วนนี้เราทุกคนแชร์รูปเชียร์นี่เราแพ้แพ้ได้แต่แม้เราเป็นเล่นเราอินพอร์ตเราเพิ่มตัวเกย์ใหญ่แบบครีวิทเรามาฟาร์โร่หน้ามารีบูนไนน์เนี่ยเจสต์เกมย่อยเราครีวิทที่อันยายเราโซ่เราจะรีบูตี้ไปรู้มาเทนุ่มยาวโชว์กันในใจมาเน่าโซ่เกมโก